အဲဒါအမေနဲ့ဒါအဖေကသူတင်ပြီးတော့စဉ်းစားပြီးတာတကယ်လို့များငါတို့ဒီများနဲ့အဆူမပြေဘူးဆိုရင်သားရှိမှလာနေဘူးဒီများတယောက်ကတိုင်ပြင်ပြီးသားတိုင်ဟေးနေရတော့နေလို့ရပါတယ်ဒါပေမဲ့အဖေကဒါအလုပ်ကိစ္စနဲ့နေတဲ့အနေထားနဲ့အဖေတို့ကဒါခေါ်သွားလို့ခေါ်ပြီးတော့ပြေးနေလို့အဆင်မပြေဘူးအဖေကအဖေဒီမှာနေတာဆိုပြီးတော့ဒါမထားကြည့်တော့မဟုတ်ဘူးအဲ့လေမပိုင်ချင်အမေစပီးလို့နေလို့တမီးတော့နာနေကောင်းမလားလို့အော်ဟုတ်မမေဟိုကလေတမီးတို့အိမ်မှာမမေဟိုပစ္စည်းတွေရလဲလေဟိုအများကြီးဆိုတော့လေပြီးတော့ဟိုအိမ်မှာလည်းအမေအလုပ်သမားတွေနေမမေဟိုစုညံနေတာပဲမမေဟိုခင်းနေမနေကြတော့အေးစေးနားယူလို့ရအောင်မမေလေအဲ့လိုဘယ်လိုလုပ်ရစီလဲဒီတမီးလေလေရလေအားပြုရအောင်နော်တော်ပြီးတော့ပါလေចောင်းပြီးပြီးအလုံးလုံးသိနေပြီသူကြီးကတော့ဆန်းနေတယ်ဟိုဒီမှာပဲနေပါလားသိနေနေရဲ့ဒီကြောက်ကြီးအဲဒီသမီးလေးရဲ့လူဆောင်ရှားဖို့မှာဘူးလို့အခုသမီးဖေတို့မေတို့ကိုမပုံနဲ့အခုကစားလဲဘူးမှဖေတို့ကိုပြောလို့မရတဲ့နေရအဖေကြီးတို့အမေကြီးတို့မျက်နှာမငယ်ရတဲ့နေကိုဖေနဲ့အမေနဲ့ပြောက်ပြီးသွားတာWe'll be right back.
ိုရာပြေလို့မလွတ်နိုင်ယုံလို့လည်းမထွက်နိုင်တွေ့ရင်တောင်းကြည့်ကလေးဘဝတည်ဆုံးညင်ရောင်အဖေမေတွေတိုင်းကြည့်သူတရားတွေကိုသာသမီတွေအတွက်ဘဝကိုရင်းချင်နေဖူးဖူးလည်းမထမအဖေကစိုက်ကြနေမှာချွေးချွေးရရှာအမေကတော့ဒီမဲ့မြတ်တာအကြက်ကလေလို့ပေါ်ရောက်ချင်ချာငါတို့တာမီနေတယ်လူရောက်ဖြစ်စီပေးမယ်ဒီပါမြတ်မြာပြမစင်းရဲ့အပြုံးမပြည့်ခင်ဘူးရောက်လာပညာဆုံးငိမ့်ဒီပါတပါကိုစွန့်ခွာသွားရပါဘူးတဘာဝတရားနဲ့ကြည့်အမေလေးတွေမှာရှင်နာနာနဲ့ခွင့်လို့လွန်ကျင်နေတယ်အတိတ်ရဲ့ကဒီငိမ့်ငိမ့်လူဇာယေဥကာကိုင်းနေပြီအဖေနဲ့အမေရဲ့တည်နှောင်မမေးရတော့ဘူးမိသားစုအတိတ်ကအလွန်တော့အဖေအင်္ဂလိပ်ကမူဆိုင်တယ်မာတာရှိတာချော့ပြည်တာဘာမီးဒီတစ်ခုလုံးပဲတာသမီးဒီဒီအဖေနဲ့အမေရဲ့တည်ငူရှားဘူးမှာတာသမီးအလုံးအကုန်ရောက်လာပြီရောက်လာတော့လေမိဘတစ်ပါးကိုဘသူကတာဝန်ယူမိဘနှစ်ပါးကိုအိမ်ဦးကမှအဘူခင်အဖေနဲ့အမေကကြုံကပြတယ်သားသမီးတွေစိတ်ဝမ်းမကွဲအောင်အဖေနဲ့အမေရဲ့စကားကန်ပြီမပူပါနဲ့တောင်းလို့မပူပါနဲ့သမီးလေးတို့ရဲ့အဖေနဲ့အမေတို့စိတ်မပူပါနဲ့ဘဝရိတ်တာတွေရှိတယ်